7 TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ရဲ့ Facebook တခွင့်ကဏ္ဍအနေပြန်လည်ကြိုဆိုလိုက်ပါရစေဒီကဏ္ဍလေးကတော့ Little Love Facebook ပေါ်မှာလူပြောများနေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတာပါပထမအဆုံးတပုတ်အနေနဲ့ရုပ်ရှင်တရုတ်ဆောင်နေမင်းတင်ထားတဲ့ Video File လေးကိုတင်ဆက်ပေးကြပါမယ်ဒီဗီဒီယိုဖိုင်ကတော့ဖိလစ်ပိုင်မှာအခုကျင်းပနေတဲ့စီဂိမ်းပြိုင်ပွဲမှာမြန်မာဘောလုံးအသင်းအနိုင်ရလို့အောင်ပွဲခံနေတဲ့အမျိုးသားတအုပ်ရဲ့ပုံရိပ်တွေကိုတွေ့မြင်ရမှာပါဒီဗီဒီယိုဖိုင်ကိုတော့တရုတ်ဆောင်နေမင်းကမြန်မာကြီးတယောက်နှလုံးသားဖြင့်အောင်ပွဲခံနေသည့်ဗီဒီယိုလေးပါဆိုတဲ့ caption နဲ့တင်ထားတာပါဒီပို့ဆောင်မှာဆိုရင်တော့ဘယ်အချိန်ပဲဖြစ်ဖြစ်ဝီယာမြန်မာပါဒါပဲလေအရေးကြီးတော့သွေးနီးဆိုသလိုပါမြန်မာဆိုတော့မြန်မာတွေကိုချစ်တာပေါ့ဘာပဲပြောပြောငါတို့ဟာဝီယာမြန်မာဆိုတဲ့အပိတ်ထားတဲ့မှတ်ချက်အများအများကိုလည်းတွေ့နိုင်ပါတယ်အခုဆိုလို့ရှိရင်တော့ဒီဗီဒီယိုဖိုင်ကိုဝင်ရောက်ကြည့်ရှုသူ2သိန်းကျော်နဲ့ပြန်လည်မျှဝေသူ4000ကျော်ရှိနေပြီလဲဖြစ်ပါတယ်အခုဒုတိယတစ်ပုတ်အနေနဲ့အကောင့်ပိုင်ရှင်မေဦးတင်ထားတဲ့ဓာတ်ပုံနဲ့ဗီဒီယိုဖိုင်လေးတွေအကြောင်းကိုပြောပြပေးခြင်းပါတယ်ဒီ post မှာတော့သူ့သမီးလေးရဲ့ပထမအဆုံးရတဲ့ဘာသာပြန်စာမူခအတွက်ဂုဏ်ယူတဲ့အကြောင်းနဲ့မိတ်ဆွေတွေအနေနဲ့အင်္ဂလိပ်စာဘာသာပြန်မှုလိုအပ်လာရင်သူ့ရဲ့သမီးလေးကိုတတိယဖို့ရေးသားထားတာပါဒီ post မှာဆိုရင်တော့သူ့ရဲ့သမီးလေးရဲ့ပထမအဆုံးရရှိတဲ့ဘာသာပြန်စာမူခအတွက်ဂုဏ်ယူတဲ့အကြောင်းနဲ့မိတ်ဆွေတွေအနေနဲ့အင်္ဂလိပ်စာဘာသာပြန်မှုလိုအပ်လာရင်သူ့ရဲ့သမီးလေးကိုတတိယဖို့ရေးသားထားတာပါဒီပို့ဆောင်မှာတော့ပြုစုပြောင်းထောင်တဲ့မိဘတွေကိုလေးစားချီးကျူးမိပါတယ်။ဂုဏ်ယူပါတယ်ကလေးရေအောင်မြင်ပါစေ။ကလေးမိဘတွေကိုလည်းအရန်လေးစားပါတယ်ဆိုတဲ့အမှတ်ချက်တွေကိုလည်းတွေ့ရသလိုသမီးလေးရဲ့လှုပ်ဆောင်နိုင်စွမ်းရည်နဲ့မစုံမနစ်ကြိုးစားတဲ့စိတ်ဓာတ်ကိုဂုဏ်ယူအားပေးတဲ့အမှတ်ချက်အများအများကိုလည်းတွေ့နိုင်ပါတယ်ရှင်။အခုဆိုလို့ရှိရင်တော့ဒီ post ကို like ပြုလုပ်သူ2000ကျော်နဲ့ပြန်လည်မျှဝေသူ6000ကျော်ရှိနေပြီလည်းဖြစ်ပါတယ်။ဒီကနေ့ရဲ့ Facebook တခွင့်ကဏ္ဍကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။